အခုသူတို့တိုက်ရမယ်လူတွေကသူတို့အချင်းချင်းဖြစ်နေတယ်ဘုံငကားကသူတို့တိုက်ရမှာခင်မိုးသူတို့တိုက်ရမှာအခုဘုံငကားဘက်မှာရက်တီနေတဲ့အုပ်စုကိုသူတို့တိုက်ရမှာဟိုဒူဘိုင်းမှာရှိတဲ့ဆိုတော့ကောင်မောင်ကိုသူတို့တိုက်ရမှာနော်ဟိုမှာမြတ်အောင်တို့သူတို့တိုက်ရမှာအဲ့ဒါတပ်ပါတီထောင်ထားတဲ့ကောင်တွေအားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေစဉ်တင်းဆူတင်းကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေ့လာဝေဖန်သုံးသပ်ကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။နော်ခွေးမိမာသားသမီးတွေကိုဘာလို့နေရာမပေးတင်လဲလို့ဆိုတဲ့ဟာကိုကျွန်တော်ကအခုဒီလိုက်ကလေးနဲ့ဖြည့်ချင်းပြမယ်ဖြည့်ချင်းပေးမယ်ပေါ့နော်နော်ဒီလိုက်ကလေးနဲ့ကျွန်တော်ဖြည့်ချင်းပေးမယ်အဲ့တော့အခုသူတို့ဘက်ကိုကြည့်အခုဒီဖြဲကြီးတို့နော်စုပ်ကြီးမုတ်ကြီးအဖွဲ့နော်အင်္ဂလန်မှာရှိတဲ့ဖလိုင်ဝင်းကိုဒီကောင်တွေမတိုက်ခတ်ရင်အမေရိကန်မှာရှိတဲ့အန်နဝါကိုအမေရိကန်မှာရှိတဲ့အန်နဝါကိုအမေရိကန်မှာရှိတဲ့ခွေးပေမသားတွေမတိုက်ခတ်ရင်နော်အမေရိကန်မှာရှိတဲ့ကောင်တွေကအမေရိကန်မှာရှိတဲ့လူကိုမတိုက်ခိုက်ရဘူးအဲ့တော့ကျွန်တော်တို့ဒီကောင်တွေကတာဂက်ထားပြီးတော့တိုက်ခိုက်တာနော်တာဂက်ထားပြီးတော့တိုက်ခိုက်တာတိုက်ခိုက်တော့သူတို့အချင်းချင်းကွဲနေတဲ့ဟာတွေကမသိတာဘူးကျွန်တော်တို့ရှိလာလာတိုက်ခိုက်တော့သူတို့အချင်းချင်းကပြဿနာမဖြစ်တဲ့ပုံစံမျိုးဖြစ်ပြီးတော့မှကျွန်တော်တို့နဲ့ပဲပြဿနာဖြစ်တယ်ဆိုတဲ့အမြင်မျိုးကိုမြင်ကြတယ်အဲ့တော့သူတို့ကွဲပြဲနေတဲ့ဟာကိုကျွန်တော်တို့ကသူတို့ကိုကျွန်တော်လိုက်ဒီပေါ်မှာတင်ပြီးတော့စကားပြောတဲ့အခါမှာသူတို့ကွဲပြဲနေတဲ့ဟာကိုကျွန်တော်တို့ကဖုံးဖိပေးတယ်လို့မျိုးဖြစ်တယ်။ကျွန်တော်ရဲ့အမြင်ကိုကျွန်တော်ပြောပြတာနော်။အဲ့တော့သူတို့အချင်းချင်းတိုက်ရမှာကျွန်တော်တို့လာတိုက်ရမှာမဟုတ်ဘူး။သူတို့အချင်းချင်းမတိုက်ရဲလို့သူတို့အချင်းချင်းကြောက်လို့ကျွန်တော်တို့ကိုလာတိုက်နေတဲ့ဟာကိုကျွန်တော်တို့ကလမ်းဖွင့်ပေးနေဒီကောင်တွေရဲ့ကွဲပြဲမှုကိုကျွန်တော်တို့ကဖာထေးတာနဲ့အတူတူပဲ။နော်ဒါကျွန်တော်တို့အတူတူရဲ့အမြင်ကိုပြောပြတာပါ။လက်ခံခြင်းလက်မခံခြင်းကတော့ကျန်တဲ့လူတွေနဲ့ပဲသက်ဆိုင်တာပေါ့နော်။ဒါကျွန်တော်ရဲ့အမြင်လေးကိုပြောပြကျွန်တော်တို့ကသူတို့ကွဲနေပြဲနေတာကိုကျွန်တော်တို့ကသွားဖာနေရမှာမဟုတ်ဘူးကျွန်တော်တို့ဒီကောင်တွေကိုကျွန်တော်တို့ဘက်မှာခေါ်ရမှာမဟုတ်တော့ဘူးသူတို့အချင်းချင်းတိုက်ရတော့မှာဒီကောင်တွေကအဲ့တော့သူတို့အချင်းချင်းမတိုက်ရတော့ကျွန်တော်တို့လာလာတိုက်နေတာအဲ့တော့ကျွန်တော်တို့ကလမ်းမဖွင့်ပေးရင်ဒီကောင်တွေကျွန်တော်တို့တိုက်ဆီအမရှိဘူးတိုက်လို့မရဘူးအောက်ကကွန်မန့်ရေးရေးယုံလောက်ပဲဒီကောင်တွေမှာအဆင့်ရှိတော့တယ်အဲ့ဒါကိုကျွန်တော်အမြင်လေးပေါ့နော်ကျွန်တော်ကအဲ့လိုမြင်တဲ့အတွက်ကြောင့်မလို့ကျွန်တော်ကပြောချင်းဖြစ်တယ်။ဒီကောင်တွေကိုလမ်းပွင့်ပေးရတော့မှမဟုတ်တော့ဘူး။အခုကသူတို့လူချင်းချင်းမတိုက်ရဲဘူး။ကလားကြောက်ယောဂါထနေတဲ့ကောင်တွေ။အင်္ဂလန်မှာရှိတဲ့ဟိုပြောင်ကြီးနော်ကိုကိုလွင်အင်္ဂလန်မှာရှိတဲ့နော်ဒီလိုင်ဝင်းကိုမတိုက်ရဲဘူး။အမေရိကန်မှာရှိတဲ့စုပ်ကြီးမှုတ်ကြီးအဖွဲ့ဝင်ကနော်အေးနိုင်တို့ထေးနိုင်တို့ဆိုးသေးတို့အန်နဝါကိုသွားမတိုက်ရဲဘူး။ကျွန်တော်တို့လာတိုက်အဲ့တော့ကျွန်တော်တို့ကအတိုက်မခံဘူးလို့နော်ကျွန်တော်တို့ကအတိုက်မခံဘူးလို့အဲ့ဒါမှသူတို့အချင်းချင်းတိုက်မှာသူတို့အချင်းချင်းကွဲပြဲနေတာအများအမြင်မှာအခုကကျွန်တော်တို့ကတောသွားပြီးတော့သူတို့ခေါ်တင်ပင်းနေသူတို့အချင်းချင်းမတိုက်တော့ဘဲနဲ့ကျွန်တော်တို့လာတိုက်တယ်လာတိုက်တော့သူတို့ကွဲနေပြဲနေတဲ့ဟာကိုကျွန်တော်တို့သွားပြီးတော့ဖာထင်းတူလို့သွားဖြစ်နေအဲ့ဒါကြောင့်မလို့ဒီကောင်တွေကိုလိုင်းပုံမတင်တာအကောင်းဆုံးပဲဟုတ်ပြီလူတစ်တယ်ဒီကောင်တွေမဟုတ်တဲ့တခြားကောင်တွေတက်လာမယ်ဆိုတင်းဘာလို့လဲဒီကောင်တွေရဲ့ရုံမှမို့ထပ်ပြရမှာနော်ပြောမယ်ဆိုစေတနာရှင်ရဲရင်တို့မျက်နှာပြပြောရဲမှဒီကောင်တွေတင်ရမှာမျက်နှာပုံနာပြီးတော့မှနော်စောက်ခွက်မပြဘဲနဲ့တက်ဆဲနေတဲ့ဟာမျိုးလက်ခံရမှာမဟုတ်ဘူးဒါကျွန်တော်အမြင်ပြောပြလူတယောက်နဲ့တယောက်ကအမြင်ချင်းမတူဘူးအခံယူချက်ချင်းမတူဘူးအဲ့ဒါကြောင့်မလို့ကျွန်တော်ပြောတဲ့စကားတော့ကျွန်တော်တာဝန်ယူတယ်ဒါကျွန်တော်အမြင်လေးကိုပြောပြကျွန်တော်တို့ကတိုက်ွက်ကိုပေါ်တဲ့အခါမှာဒီကောင်တွေဘက်ကအားနေချက်ကဘာလဲဆိုတာကိုသိဖို့လိုတယ်ကျွန်တော်တို့ပြောပြမယ်ဒီဥစ္စာကတစ်ဖက်နဲ့တစ်ဖက်အနိုင်တိုက်နေတာစကားလုံးရအနိုင်တိုက်နေတာစကားလုံးရအနိုင်တိုက်နေဒီကောင်တွေကိုအနိုင်တိုက်ဖို့ကကျွန်တော်တို့ကအားသာချက်အားနေချက်ကိုခြားရတယ်ခြားပြီးတော့မှတိုက်ရတယ်ဒီကောင်တွေနဲ့ကျွန်တော်တို့ကပူးတွဲတည်ရေမဟုတ်ဘူးဒီကောင်တွေကိုအပြတ်အသတ်ချုံသွောင်းအောင်ကျွန်တော်တို့ကတိုက်ရမှာဒီကောင်တွေကိုသွားပြန်တင်ပေးလိုက်တော့ဒီကောင်တွေဘက်ကနေဖြည့်ချင်းချက်တွေရသွားတယ်သူတို့အချင်းချင်းကွဲပြဲနေတဲ့ဟာတွေကိုမသိတာတော့
အာယုံလွဲသွားတာအမတကယ်ကဒီကောင်တွေကသူတို့အချင်းချင်းတိုက်ရမှာအန်ယူဂျီကိုမထိနိုင်ထိလို့ချင်းဘယ်ကောင်မှမထားဘူးဆိုတဲ့ကောင်တွေအချင်းမထားဘူးဆိုတဲ့ကောင်တွေသူတို့အချင်းချင်းတိုက်ရတော့မှာအန်ယူဂျီကိုကျွန်တော်တို့တွေပဲထောက်ပြဝေဖန်တာမဟုတ်ဘူးအခုအန်ယူဂျီကိုထောက်ခံခဲ့ပါတယ်ဆိုတဲ့လှိုင်ဝင်းတို့เนาะဒီအမေရိကန်မှာရှိတဲ့ခင်မိုးတို့ပြီးလို့ချင်းဟိုမှာကြော်နိုင်တို့ဒီကောင်တွေကိုဒီကောင်ဒီခွေးမင်မသားသမီးတွေကတစ်ချိန်ကအန်ယူဂျီကိုထောက်ခံခဲ့တဲ့ကောင်တွေအခုအန်ယူဂျီရဲ့အပြစ်တွေကိုထောက်ပြဝေဖန်လာတဲ့လူတွေကိုတိုက်ရတော့မှာကျွတ်တို့လာတိုက်ဖို့အခွင့်ပေးရတော့မှာမဟုတ်ဘူးအဲ့ဒါလေးတွေကိုကျွန်တော်တို့ညီကိုတွေကိုကျွန်တော်အမြင်လေးကိုချပြတာနော်ကျွန်တော်အမြင်လေးကိုချပြတာဒီကောင်တွေကိုကျွန်တော်နေရာပေးရမှာမဟုတ်ဘူးတိုက်ချင်သူတို့အချင်းချင်းသွားတိုက်ပြစီကျွန်တော်တို့လာတိုက်ခွင့်မပေးတော့နဲ့အခုသူတို့တိုက်ရမယ့်လူတွေကသူတို့အချင်းချင်းဖြစ်နေတယ်ဘုံငကားကသူတို့တိုက်ရမှာခင်မိုးသူတို့တိုက်ရမှာအခုဘုံငကားဘက်မှာရက်တီနေတဲ့အုပ်စုကိုသူတို့တိုက်ရမှာဟုတ်ဒူဘိုင်းမှာရှိတဲ့ဆိုတော့ကောင်မောင်ကိုသူတို့တိုက်ရမှာနော်ဟိုမှာမြတ်အောင်တို့ကိုသူတို့တိုက်ရမှာအဲ့ဒါတပ်ပါတီထောင်ထားတဲ့ကောင်တွေနော်အဲ့တော့ကျွန်တော်တို့ကိုလာတိုက်နေလို့ချင်းဒီကောင်တွေကဟိုဘက်သွားမတိုက်တော့မတိုက်တော့သူတို့အချင်းချင်းကွဲတာပြဲတာတိတ်မသိတော့ကျွန်တော်တို့ကသွားပြီးတော့ဖာပေးသလိုဖြစ်နေတာ။ဟာမင်္ဂလာပါကိုစင်ခုနအေရနကလည်းတွေ့တယ်နော်မင်္ဂလာပါမင်္ဂလာပါ။အဲ့တော့ဒါကကျွန်တော်အမြင်ပြောချင်းဖြစ်တယ်။ဟိုတယောက်နဲ့တယောက်ကတော့နော်ဟိုခံယူချက်ချင်းမတူဘူးအမြင်ချင်းမတူကြဘူး။ဒါကကျွန်တော်အမြင်လေးကိုပြောပြတာ။ဟိုလိုက်လို့ချင်းမလို့ချင်းကိုလည်းလိုက်လို့ပါလို့အတင်းအဓမ္မပြောတာမဟုတ်ဘူး။ဒါကကျွန်တော်အမြင်ကိုကျွန်တော်ပြောပြ။နိုင်ငံရေးမှာကျွန်တော်တို့ကနော်တရေဆိုတာမရှိဘူးတရေဆိုတာမရှိဘူးကျွန်တော်တို့ကအပြတ်အသတ်အနိုင်ခံရမှာဒီကောင်းနေတော့အခုဒီကောင်းနေရှုံးနေပြီကျွန်တော်တို့စကလုံးနေနဲ့ဒီကောင်းနေကျွန်တော်တို့မချင်နိုင်တော့ဘူးမချင်နိုင်တော့တဲ့ကောင်ကျွန်တော်ထပ်တင်စရာမလိုတော့ဘူးနော်မင်းတို့အယူကြည့်ဘယ်တော့နိုင်မှာလဲအဲ့မေးခွန်းဒီကောင်းနေမဖြေနိုင်ဘူးမင်းတို့အယူကြီးကိုယုံကြည်တယ်ဆိုရင်ငါနဲ့မင်းတို့အသက်ချင်းလောင်းကြီးထက်မလားဆိုတဲ့ကောင်တွေလဲလောင်းကြီးထက်မလားလို့ကျွန်တော်စိန်ခေါ်ရတယ်တကောင်မှမတက်ရဲဘူးအဲ့ဒါကျွန်တော်တို့နိုင်တာပဲဒီကောင်တွေကိုကျွန်တော်တို့လမ်းဖွင့်ပေးလို့မရတော့ဘူးသူတို့ကြောက်လို့ဖွင့်မပေးနဲ့လို့ပြောတာမဟုတ်ဘူးဒီကောင်တွေကဘာမှစောက်စင်းရှိတဲ့ကောင်တွေမဟုတ်ဘူးစောက်စင်းမရှိတဲ့ကောင်တွေကိုလိုင်းပေါ်သွားပြီးတော့ကို့လိုက်မှသွားတင်လိုက်လို့ချင်းဒီကောင်တွေစောက်စင်းမရှိတဲ့ကောင်တွေကိုကတဏ္ဍနဲ့ဖြစ်သွားတယ်မင်္ဂလာပါမင်္ဂလာပါနော်ဒီကောင်တွေကကျွန်တော်တို့ကတည်ထားပြီးတယ်ဒီကောင်တွေကမနိုင်ဆဲမှာကျွန်တော်မေးတဲ့မေးခွန်းတွေဒီကောင်တွေမဖြေဘူးဖြေလည်းမဖြေနိုင်ဘူးမဖြေနိုင်ပါလို့မလဲကျွန်တော်တို့မေးတဲ့မေးခွန်းတွေကျွန်တော်တို့ပြန်မေးမယ်နောက်ဆုံးကျွန်တော်တို့ကသူတို့မေးခွန်းထတ်ထောက်နေလို့ချင်းဒီကောင်တွေမဖြေတော့ဘူးဝိလေကြောင်ဘက်တွေလောက်ကုန်တယ်အဲ့ဒါတွေကိုကိုတွေကသဘောပေါက်ထားဖို့လို့အဲ့တော့ဟိုကျွန်တော်တို့ကဟိုနိုင်ငံရေးကြတော့ကို့အမြင်နဲ့ကိုသွားတာပေါ့ဗျာနော်ကို့အမြင်နဲ့ကိုသွားတယ်ကို့ရဲ့ခံယူချက်နဲ့ကိုသွားတယ်ဒါတယောက်နဲ့တယောက်ကခံယူချက်ချင်းမတူကြဘူးအမြင်ချင်းမတူဘူးပေါ့နော်အမြင်ချင်းမတူဘူးဒါကကျွန်တော်အမြင်လေးကိုကျွန်တော် sharing လုပ်တာပြန်ပြောပြဟိုပြောပြတာပေါ့ကျွန်တော်မြင်တဲ့အမြင်လေးကိုဒါကြံတဲ့လူတွေလိုက်နာပါလိုက်လုပ်ပါလို့ကျွန်တော်ပြောတာမဟုတ်ဘူးနော်လိုက်လုပ်ပါလိုက်နာပါလို့ပြောတာမဟုတ်ဘူးဟိုကိုတိုက်ရှင်နဲ့တိုက်ခွန်းနဲ့ကို့ကနေကိုတိုက်ပေါ့ဗျာနော်ဟိုကျွန်တော်ကတော့ကျွန်တော်အမြင်လေးကိုကျွန်တော်ပြောချင်းဖြစ်တယ်အခုကကျွန်တော်တို့ကဒီကောင်းလေးကိုဘာမှပြောစရာမလိုတော့ဘူးခေါ်တင်စရာမလိုတော့ဘူးသူတို့ချင်းချင်းတိုက်ရတော့မယ့်အချိန်ကျွန်တော်တို့ကလက်ပိုက်ကြည့်နေရတော့မယ့်အချိန်တဲ့မလားဟိုကျွန်တော်တို့အနေနဲ့လိုက်လွှဲမယ်ဆိုရင်အန်ယူဂျီရဲ့ရုပ်မာမှုတွေကိုချပြမယ်နော် PDF ရဲ့အကြံဖတ်မှုတွေကိုကျွန်တော်ချပြမယ်ဒီအလုပ်တွေကျွန်တော်လုပ်လို့ရတယ်ဒီကောင်းလေးကိုကျွန်တော်တိုက်ရတော့မှာမဟုတ်တော့ကျွန်တော်တိုက်လို့ဒီကောင်းလေးပြိုထားပြီးပြီပြိုသွားတဲ့ဟာကိုကျွန်တော်တို့ကသွားပြီးတော့ထူပေးရမှာမဟုတ်တော့ဘူးကျွန်တော်တို့ကဒီကောင်လေးကိုကျွန်တော်တို့လိုက်မှာတက်တွဲတင်ပေးသေးရဲ့ဒီကောင်လေးကိုထူပေးတာနဲ့အတူတူပဲဒါကျွန်တော်ရဲ့အမြင်ကိုပြောရအောင်နော်
เนาะอําเภอแกตรุชินชินตัดอ่ะมาอันยูจีโอไม่ที่เนี่ยสู่ได้กองนี่อย่างน้อยอันยูจีโอทောက်ขันพี่တော့อะกูอันยูจีโอสอบฟ้องทุได้กองนี่โตตัดย่าတော့มาดีกองนี่อ่ะตรุตัดย่ามาเออตรุอ่ะไอ้กองนี่โอไม่ตัดย่าတော့จนเราบักกูเหมียวอูแลพี่จนเราตัดตาตรุบักมาไม่กวยอูไม่เปี้ยอูสู่ได้ปုံสะမျိုးอะมิตะผักกูเมียนตัวเนาะลาตัดตาจนเราအဲ့ဒါကိုကျွန်တော်တို့ခွင့်ပြုရမှာမဟုတ်ဘူးသူတို့မတိုက်ဆရာမချင်းသူတို့လူသူတို့တော့တိုက်သူတို့လူသူတို့မတိုက်ရရင်သူတို့ကလည်းသူတို့ line ပေါ်တက်ဆဲဒါပဲရှိမှာအဲ့လိုကျွန်တော်တို့ကလောက်ရမှာသူတို့ဒါကတရားနဲ့တရားအမြင်မတူဘူးပေါ့နော်အမြင်မတူဘူးဒါကျွန်တော်ရဲ့ခံယူချက်ကိုပြောတာပါဒီကျွန်တော်ရဲ့ခံယူချက်ပုံမှာလဲမနဲ့မားတယ်ကိုကနဲ့ကိုဆုံးဖြတ်ပေါ့ဗျာနော်ကိုကနဲ့ကိုဆုံးဖြတ်ပေါ့ဟိုကျွန်တော်ပြောတာမားတယ်ဆိုရင်လည်းလာပြီးတော့မှကျွန်တော်ထောက်ပြလို့ရတယ်အငန်းကြီးစောပါထူးမင်းပြောတဲ့ဟာဒီဟာတော့မဟုတ်ဘူးကွာဒီဟာတော့မမှန်ဘူးဒီနေရာမှာတော့ဒီလိုလေးပြောသင့်တယ်ဆိုလာပြောလို့ရနော်အခုတို့အချင်းချင်းမှ MOD တို့ဘာမှပကဖားတို့ပလာဖားတို့အချင်းချင်းပြဿနာတက်နေပြီကျွန်တော်တို့ကအဲ့ဒါတွေကိုလိုက်ထောက်ပြရုံပဲနော်လိုက်ထောက်ပြရုံပဲအယူကြီးရဲ့ယုံမာမှုတွေအောက်မှာ PDF ချင်းချင်းတက်ဖြတ်တာတွေဒါတွေကိုပဲလိုက်ထောက်ပြရုံပဲကျွန်တော်တို့ကဘာမှစောက်စင်းမရှိတဲ့ကောင်တွေကျွန်တော်တို့ line ပေါ်တင်ပြီးတော့စကားပြောရတော့မှာမဟုတ်တော့နိုင်ငံရေးညှိနှိုင်းရတော့မယ့်အချိန်မဟုတ်ဘူးဒီကောင်တွေနဲ့ကဘာမှနားမလဲတဲ့ကောင်တွေကိုတွားညှိနှိုင်းနေလို့ဘာထူးမှာကိုနဲ့ကိုအောက်မှာလာကြည့်နေတဲ့လူတွေပဲအဆက်ခံရတာပဲဖတ်တယ်မှာဟုတ်ပြီကိုကတိုက်ကွက်တစ်ခုချီလို့ဒီကောင်တွေကိုတိအောင်တိုက်ဖို့အတွက်တိုက်ကွက်တစ်ခုရှိတယ်ဆိုဒီကောင်တွေတွေကတယောက်ကိုခေါ်တင်လိုက်ခေါ်တင်ပြီးအဲ့တိုက်ခွက်နဲ့တိုက်အဲ့ဒါကိုလက်ခံတယ်အဲ့လိုမဟုတ်ဘဲနဲ့ဒီကောင်လေးကိုခေါ်တင်ပြီးတော့အာမင်းနဲ့ငါနဲ့နိုင်ငံရေးဆွေးနွေးမယ်ဆိုတော့ခင်မဟုတ်တော့ဘူးအဲ့ဒါသွားလိုက်တော့အဲ့ဒါထားခဲ့ရတော့မှာအဲ့ဒါထားခဲ့ရတော့မှာဒီကောင်လေးမှာနိုင်ငံရေးအမြင်မရှိဘူးဆိုတော့ကျွန်တော်သိထားပြီးတော့ကြာလာနေတယ်အဲ့တော့ဒီကောင်လေးမှာနိုင်ငံရေးအမြင်မရှိဘူးဒီကောင်လေးမနိုင်ဆဲတယ်ဆိုတာလည်းသိနေပြီမနိုင်လို့ချင်းအောက်တန်းကြတော့ပုံကိုရေးတယ်မင်းမယ်မင်းပဲခွေးတို့ဘောက်ကပ်ဝင်လာလေမင်းမိမကဘာလူမျိုးလဲမင်းကဘာလူမျိုးလဲမင်းဗမာအနေနဲ့ဒါပဲဒီကောင်တွေမင်းမှာဒါတွေကလွတ်ရနေအဲ့ဒါတွေကိုကျွန်တော်တို့ကဒီကောင်တွေထင်ပြီးတော့မလုပ်တော့မှာနော်ဒါကျွန်တော်အမြင်ကိုပဲပြောတာပါကျန်တဲ့လူတွေတင်ပြီးတော့ပြောတာမပြောတာကျွန်တော်ဟိုအဲ့ပေါ်မှာဘာမှမပြောပါဘူးကျွန်တော်တို့ကသူတို့ဘောင်းနေပေါ့ဗျာသူတို့အနာဖြစ်နေတဲ့ဟာကိုကျွန်တော်တို့ကဆေးသွာသိပ်ပေးသလိုမျိုးဖြစ်နေတယ်ကျွန်တော်တို့ကသူတို့ဆေးသွာသိပ်ရမှာမဟုတ်ဘူးနော်သူတို့အနာကိုကျွန်တော်တို့ကစားပတ်ရမှာဒီလောက်ရုံမာတဲ့ကောင်တွေကိုကျွန်တော်တို့ကစားပတ်တော့အဲ့ဒါကတိုက်ွက်တစ်မျိုးလိုင်းဘော်ကရုံမာတဲ့ကောင်တွေကိုပြောတာမြေပြင်ကလူတွေကိုကျွန်တော်တို့ကအလောက်တိုက်ခတ်ရမှာမဟုတ်အဲ့လိုင်းဘော်ကအသီးရောင်နေတဲ့အဲ့နော်ခွေးပင်မှာသာသမီးတွေကိုကျွန်တော်တို့ကဒီကောင်တွေမှာရှိနေတဲ့အနာကိုကျွန်တော်တို့ကစားပတ်စေးသိပ်ရမှာမဟုတ်နော်ဒါကကျွန်တော်အမြင်ကိုပြောတာနော်ဟိုတချို့တွေလက်ခံခြင်းမှလည်းလက်ခံမယ်လက်ခံတဲ့လူလည်းလက်ခံမှာပေါ့နော်လက်မခံတဲ့လူလည်းဘာမှကျွန်တော်ပြောစရာအကြောင်းမရှိဘူးပါဘာလို့လဲဆိုတော့လူတိုင်းမှာကိုယ်အမြင်နဲ့ကိုယ်ခံယူချက်နဲ့ကိုယ်သွားကြတာလေနော်အဲ့တော့ကျွန်တော်အမြင်လေးကိုကျွန်တော်ချပြတာဖြစ်တယ်နော်ကျွန်တော်အမြင်လေးကိုကျွန်တော်ချပြတာဖြစ်တယ်အခုသူတို့မှာကကွဲတာမှအစိတ်စိတ်မှမဟုတ်ဘူးကွဲနေပြီကွဲနေတော့သူတို့အချင်းချင်းတိုက်ရမှာနော်အခု NUG ကိုနော်ပြာတာအဆင့်ပဲရှိတယ်ချင်းရောက်ခမတ်မှာဘာမှစောက်စင်မရှိပါဘူးလို့ပြောတဲ့လှိုင်ဝင်းကိုအင်္ဂလန်မှာရှိတဲ့လှိုင်ဝင်းကိုအင်္ဂလန်မှာရှိတဲ့နော်ဟိုပြောင်ကြီးခေါ်ကိုကိုလွင်ရတိုက်ရမှာဒီအမေရိကန်မှာရှိတဲ့အန်နဝါတို့ခင်မိုးတို့ကိုအမေရိကန်မှာရှိတဲ့ဆိုးသေးတို့နော်သေးနိုင်တို့အေးနိုင်တို့ကတိုက်ရမှာနော်ကနေဒါမှာရှိတဲ့သူတွေကိုကနေဒါမှာရှိတဲ့ကောင်တွေကတိုက်ရမှာသူတို့အချင်းချင်းတိုက်ရတော့မှာနော်သူတို့အချင်းချင်းတိုက်ရတော့မှာအဲ့တော့ကျွန်တော်တို့လာတိုက်ခွင့်မပေးတော့နဲ့ပြီးရင်ကျွန်တော်တို့ဘက်ကလူတွေအထိနာတယ်ကိုအောက်မှာလာကြည့်တဲ့ဆရာတော်တန်ဃာတွေတွေပါအနေထိုင်အဆဲခံရတယ်သူတို့လိုက်မှာသူတို့ဆဲတာဆဲပြီကိုတွေလိုက်ထဲမှာဝင်ပြီးတော့လာဆဲတော့ကိုတွေလူနာတာပေါ့နော်အဲ့တော့ကျွန်တော်တို့ကတိုက်ကွက်ကိုပြောင်းရမယ်တိုက်ကွက်ပြောင်းကြရမှာနော်တစင်ပြီးတစင်ကျွန်တော်တို့ကတိုက်ကွက်ကိုပြောင်းသွားမှာသူတို့ကိုကျွန်တော်တို့တိုက်တဲ့တိုက်ကွက်တွေကိုထက်ထက်တိုက်ရမှာသူတို့ကကျွန်တော်တို့တိုက်တဲ့
ိုက်ကွက်ကိုကျွန်တော်တို့ကလမ်းဖွင့်ပေးရမှာမဟုတ်ဘူးလမ်းဖွင့်ပေးရမှာမဟုတ်ဘူးဒါကျွန်တော်အမြင်ကိုပြောတာနော်ကျွန်တော်အမြင်ကိုပြောတာမင်္ဂလာပါမင်္ဂလာပါနော်ဒါတော့ပါပဲဒါတော့ပါပဲအဲ့ဒါအဓိကတော့မနေ့တုန်းကကျွန်တော်လွှင့်ခဲ့တဲ့ plug ကလေးပေါ့နော်ဟိုနေပေါ့ညီကိုတို့ခွေးပိမသားသမီးခွေးပိမသားတွေကိုနေရာမပေးသင့်ပေါ့နော်ဒါအဲ့ like လေးနဲ့ပတ်သက်ပြီးဒီနေ့ကကျွန်တော်ထပ်ပြီးတော့ချင်းတာပါနော်ဒီကောင်တွေကကလားကြောက်နေပြီကလားကြောက်တယ်ဒီကောင်တွေကအဲ့တော့ဒီကောင်တွေကိုထွက်ပေါက်ကျွန်တော်တို့ကပေးသလိုမျိုးဖြစ်တယ်အမှန်တကယ်သူတို့အချင်းချင်းတိုက်နေရမှာအဲ့တော့ဟိုမိန်ကလေးတွေကိုတော့သူတို့ဆဲပါတယ်ဟိုယောက်ျားဟိုဗမာမိန်ကလေးတွေတခြားတိုင်းရင်းသားမိန်ကလေးတွေဆိုရင်တော့ဆဲပါတယ်အဲ့ကလားဆိုရင်တော့မိန်ကလေးလည်းမဆဲရဘူးယောက်ျားလည်းမဆဲဘူးအဲ့တော့ဒီကောင်လေးကိုကျွန်တော်တို့ကနေရာပေးလိုက်ရင်သူတို့ဟိုဘက်မှာဟိုဟိုနေပေါ့ဆဲချိန်မရဘူးဒီဘက်ကကောင်လေးကိုပဲဆဲနေရတယ်ဆိုတဲ့ပုံစံမျိုးဖြစ်နေတာအဲ့တော့ကျွန်တော်တို့ကဆဲခွင့်မပေးရင်သူတို့ကလည်းသူတို့လိုက်လွင့်ပြီးသူတို့ကလည်းသူတို့ဆဲဒါပဲရှိမယ်အဲ့တော့ဟိုကောင်လေးကိုသူတို့ကလားတွေကိုလည်းသူတို့ကသွားမတိုက်ရဲအဲ့တော့သူတို့မှာသူတို့မှာကဘာလို့လို့ဘာကန်ရမှန်းမသိဘူးအခုကကျွန်တော်တို့ကဒီကောင်လေးဆွဲဆွဲတင်ပေးလိုက်တော့ဒီကောင်လေးမှဟိုအသက်ချူချောင်သွားတဲ့အချိန်တွေမျိုးရှိတယ်အဲ့တော့ကျွန်တော်တို့ကဒီကောင်လေးကိုအသက်ချူပါရက်သွားအောင်လုပ်ရပါလိုက်ပဲအချိန်လောက်လိုက်စမလဲတဲ့ကျွန်တော်လိုက်စဖို့တော့အဲလောလောဆယ်တော့မရှိသေးပါဘူးเนาะမရှိအဲမရှိသေးဘူးဟိုပြောဖို့သတင်းလည်းမကြည့်ရသေးပါဘူးเนาะကျွန်တော်သတင်းတွေဘာတွေလည်းမကြည့်ရသေးဘူးသတင်းဟောင်းတွေတော့ရှိတာဗောနော်ကိုစတားကတက်ခွင့်တောင်းနေတယ်တဲ့မြို့ပြကျွန်တော်နိုင်ကြည့်လိုက်အောင်ကျွန်တော်ကလည်းအချိန်ကအများကြီးတော့မရအောင်10မိနစ်လောက်တော့ရသေးတယ်နော်ရှိတ်ထားတာတော့မတွေ့ဘူးကိုစတားကတောင်းနေတယ်ခွက်တွေလည်းပိန်လိန်နေပြီကဲလို့ကိုစတားလိုက်ကိုရတယ်ဆိုတက်ခဲ့ပြီကိုစတားလိုက်ဘက်ကပေါ်တယ်ဆိုတက်ခဲ့ပြီပါအောင်ဟောရတယ်အာမင်္ဂလာပါမင်္ဂလာပါကိုမင်္ဂလာပါအာပြောပါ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 ဆိုကျွန်တော်ဒီနေ့ကြားလိုက်ရတဲ့ကဟိုစိတ်မကောင်းစရာတဲ့ပေါ့နော်စိတ်မကောင်းစရာတဲ့ဆိုတာဘာလဲဆိုတော့ခင်ဦးနယ်ကယူစစ်တယောက်ကျွန်တော်ဟိုတခါပြောလိုက်တာဟိုဘာလဲဆိုတော့နာမည်ချင်းတူတယ်နာမည်ချင်းတူတယ်နာမည်ချင်းတူတယ်ဆိုတာကျွန်တော်ဖယဲသီးလို့ကျွန်တော်ပြောလိုက်ဒါပေမဲ့ဖယဲသီးလို့ကျွန်တော်ပြောလိုက်တဲ့အချိန်မှာအဲ့ဒီကပြည်သူစစ်နာမည်ကလည်းကျွန်တော်ပြောလိုက်တဲ့နာမည်နဲ့တူတယ်ခိုးဘက်ကတပ်ကဆရာဖာကောင်ကကျွန်တော်ကိုတိုက်ခိုက်တယ်နော်ကျွန်တော်တိုက်ခိုက်တယ်ဆိုတော့အဲ့တုန်းကဟိုတော့ကနည်းနည်းတော့ကြာသွားပြီအဲ့ဒီကောင်ကကျွန်တော်အောက်ပုံးနဲ့ဓာတ်လိုက်လိုက်ကြည့်နေဓာတ်လိုက်လိုက်ကြည့်နေပြီးတော့အဲ့ကောင်ကကြိုင်းကောင်ကတော့တန်းထိုက်သူ့ဇာတိကတောင်းဥင်းတော့ကအဲ့ဒီကောင်ကကျွန်တော်ဓာတ်လိုက်လိုက်ပြီးတော့အောက်ပုံးနဲ့ကျွန်တော်အောက်ပုံးနဲ့ဓာတ်လိုက်လိုက်ချောင်းနေကျွန်တော်ဘယ်နေရာအားနေချက်ရှိလဲဆိုတဲ့ကကျွန်တော်လိုက်ချောင်းနေတဲ့အချိန်မှာတန်တက်ကဖွင့်နေကျွန်တော်နဲ့ပြန်လာဖြစ်တယ်တန်တက်ဆိုတော့အဲ့ခင်ဦးနယ်တဲ့ကနော်တိုင်းနဲ့ရှိဖို့ခဲ့ခင်ဦးနယ်တဲ့ကတန်တက်ကဖွင့်နေပြန်လာဖြစ်တော့ไอ้กันนี่ก็ PDF တွေကိုဒီကောင်ကကျွန်တော်အကြောင်းနဲ့ပတ်သက်လို့ရောင်ဝါးဝါးသတင်းတွေရောင်ဝါးဝါးဆိုတာ तू ခရီးတွင်းကတိထားတာမဟုတ်ခဲနဲ့ तू ရောင်ဝါးဝါးတိထားတဲ့သတင်းတွေဟိုကတော့ဟိုသွားပေးတယ်ဟိုကတန်တင်းကကောင်တွေကတန်တင်းက PDF တွေကကျွန်တော်တို့လာပြီးတိုက်ခိုက်ပြီးတော့ကျွန်တော်တို့ပြောတဲ့အချိန်မှာဒီကောင်တိထားတဲ့အကြောင်းအရာတွေပဲကျွန်တော်တို့လာပြောနေတာလာပြောနေဒီကောင်တန်းထိုက်ဆိုတာကျွန်တော်သိတယ်တန်းထိုက်ဆိုတာကျွန်တော်သိတယ်ไอ้ဟိုတန်တင်းကကောင်တွေအဲ့တော့ကျွန်တော်အကြောင်းဘာမှသိရအောင်ပြည့်ဘူးไอ้กองตีได้เจ้าเจ้าเยเยเลเลตีท่าหมอกูเจ้าบอกได้อย่างนี้เลยเล็บละเลยเอาตะแช่เลยเจ้าบอกมาเนาะเยเยเลเลหัวกองเนี่ยไอ้ตันไทก็เยเยเลตีท่าหมอกูไอ้ตะแช่นี่ตันไทไอ้ท่าหาใจโนตัดสวยอ่ะไอ้กองบอกได้ไอ้กองอ่ะเจ้าอย่างน้องอ่ะเจ้าเนี่ยไฟได้เฉยมาตูจองว้าว้ากลิ่นกิ๊ดเม้มัญญาเนี่ยเจ้าชื่อโหไล่ไปแล้วโยธากลิ่นกิ๊ดเม้มัญญาเนี่ยอยู่ท่าได้หานี่อ่ะไข่หลงได้หานี่หมอกูตีด่าได้หานี่หมอกู
အဲ့ဒီဟာတွေကိုကန်သေးကပေါင်နေကျွန်တော်အဲ့ဒီအကြောင်းအရာနဲ့ကျွန်တော်လာတိုက်တယ်ဒီကောင်တန်းထိုက်အဲ့ကောင်ကလင်ကြက်ပေါင်လေတောင်ဦးရင်တော့သူ့စာကြီးကအဲ့ကောင်ကစာဟာတက်ချက်ကြီးဆင့်အဲ့ဒီတန်းထိုက်အဲ့လိုမျိုးပြောတဲ့စကားတွေဟိုကကန်သေးကပြည့်ခဲ့တယ်ကျွန်တော်အဲ့စကားတွေပဲကျွန်တော်ပြန်လာပြောတော့ဒီကောင်တန်းထိုက်ကကျွန်တော်သိသွားတယ်သိသွားတော့ဟဲ့ခဲပြီးတန်းထိုက်လို့ကျွန်တော်ပြောတယ်နောက်တစ်ခုကဘာကြောင့်ကျွန်တော်အဲ့စကားကိုပြောတာလဲဆိုတော့အခင်ဦးเนี่ยพี่รู้สึกตันไทตันไทเนี่ยไอ้เนี่ยสุดท้ายเลยอย่าชี้เนี่ยปั่นน่ะแตกเลยปั่นน่ะแตกถ้าปั่นน่ะแตกถ้าอะกูอ่ะเดี๋ยวเดชาหน้าทางนี่ปั่นน่ะแตกเลยว่าบาเลยไอ้เคนูเนี่ยสุดท้ายเลยอย่าชี้อ่ะเพ้ดิใช่มาตาวินจ่าได้เฉยๆปีเดียวเดี๋ยวมีเลยเราไปเดชาในหน้าทางนี่เนาะปีเดียวเดี๋ยวมีเลยมีได้เฉยๆไอ้ปีเดียวเนี่ยไม้นี่เนี่ยเสร็จแล้วปิดทีเนี่ยมีเลยมีได้เฉยๆไอ้พี่รู้สึกตันไทก็ဒါတွေကိုဆက်တင်ပြမယ်ပြောတော့အဲ့အရာရှိရမတင်ပြနဲ့ဘာလဲဆိုအဲ့အရာရှိကိုအဲ့ဒီမှာရှိတယ်ဟိုလောင်းကစားထိုင်ရအဲ့ကောင်နားမယ်ကျွန်တော်ပြီးလို့ရှိရင်ကျွန်တော်လိုက်မှာကျွန်တော်ပြန်ပြောမယ်အထားကကျွန်တော်လိုက်မပြောတော့ဘူးဆိုကျွန်တော်တင်လာထားတာအခုကဒီနေ့အဲ့တဲ့င်းကိုကြားလိုက်တော့အဲ့တန်ထိုက်ဒါအဲ့ဒီအကြောင်းကိုပြောမယ်ဖွင့်မယ်လို့ပြောတဲ့အချိန်မှာအဲ့အရာရှိကဂျဲနဲ့ပေါင်းပြီးတော့အဲ့တန်ထိုက်ကိုဖမ်းလိုက်တယ်အဲ့တန်ထိုက်ကပြူးစစ်ဖြစ်တယ်ပြူးစစ်ဆိုတော့သူ့ရဲ့လက်နဲ့ကိုလည်းအဲ့ဒီအကြောင်းတွေဖော်မှာကြောက်လို့မိမနာမှုနဲ့လက်နဲ့ကိုတင်းလိုက်တယ်ပြူးစစ်လက်နဲ့ကိုတင်းလိုက်တယ်တင်းပြီးတော့မှပြူးစစ်လက်နဲ့ကိုတင်းပြီးတော့မှသူ့အိမ်ကိုသွားချတယ်တဲ့သွားချတော့လက်မြုံရှိပြူးစစ်လေးလက်မြုံရှိမှာပေါ့လက်နဲ့ကိုတင်းပြီးသွားပြီပြီးလို့ချင်းသူအန်ရရှိရလေသွားချတော့လက်မြုံတွေ့လို့အခု6 9နှစ်ချလိုက်တယ်တဲ့လားစဉ်းစားကြည့်ဖြစ်တယ်လားဖြစ်တယ်လားအဲ့ရသူကျွန်တော်ခဏပဲမလို့လားတကားပြတ်တယ်မောင်းမင်းနဲ့ကိုကြီးသမားကြီးကကိုကြီးသမားကြီးပြောတဲ့အရာအရန်လက်ခံတယ်တရားရာဂိုင်းတို့ကျွန်တော်အနေနဲ့ပေါ့နော်ငွေစကားလည်းတကယ်တော့ယူပြောမှာပဲဒီလေးအနေနဲ့တရားကရာဂိုင်းတို့ရောကြောပြီးတော့ကျွန်တော်လက်ခံပါတယ်အကိုကြီးဟိုတို့ညီကိုတွေကလေတချို့အရာတွေကတော့အသွင်ဆိုတဲ့စကားလေးယူရတာရှိတယ်လားအသွင်ယူပြီးတော့လောက်ရတဲ့အရာကြတော့ကျွန်တော်အစကားကိုမသုံးညင်ဘူးဒါနဲ့ကျွန်တော်သုံးလိုက်တယ်တချို့အရာလေးတွေကိုတို့ဖျဲသီးလို့သိနေရင်တော့မှပဲမပြောသေးခြင်းဘူးဒါညီကိုတွေလေးစားလို့ပြောတာဒါကျွန်တော်အနေနဲ့ပြောတာငါတို့ပြောရင်ပြောပါသေးဒါကြော်သေးတယ်ကျွန်တော်လည်းဒီစကားကိုသုံးခွင့်ရတယ်ငါတို့ဆိုရင်ကျွန်တော်စကားပြောပြီးတိုင်းကျွန်တော်အမရှိရင်ခွင့်လွှတ်ပါလို့ကျွန်တော်သုံးသုံးနေရတယ်အခုကြတော့ဂွေးစောပါတူကဒီစကားမျိုးလေးတွေကျွန်တော်တို့သင်ခုလိုင်းပေါ်မှာကျွန်တော်ကြည့်တယ်ဗျာကျွန်တော်တို့ဒါဆိုပေါ့နော်သင်ပေးလိုက်တာနဲ့အတူတူပဲကျွန်တော်အနေနဲ့ပြောမယ်ဆိုရင်ကိုကြီးတချို့ရာလေးတွေနည်းနည်းထင်းထင်းသင်းသင်းလေးတွေရှိပေပါတော့ဘာလို့လဲဆိုတော့ကျွန်တော်တောင်းမို့တာပေါ့နော်တောင်းဆိုတာတောင်းဆိုတာကျွန်တော်အနေနဲ့ဘာလို့လဲဆိုတော့ဟိုဟိုဟိုလေးတွေတို့ကတည်ရဲဆိုတော့ဖျဲသီးဆိုတာကဖျဲသီးလည်းဖျဲမှာမဖြစ်နိုင်မဖြစ်ဘူးပေါ့ဗျာဒါပေမဲ့တို့ပြေပြေမှာရှိတဲ့ဟာတွေကိုညီစိုးတဲ့ဟာတွေကိုချပြသွားလိုက်ကိုယ်တိုက်ခိုက်ရင်လည်းတိုက်ခိုက်ပြီတယ်ကိုကြီးတို့မက်ဆေ့ချာလားတိုက်ခိုက်တယ်ပေါ့လားမုန်းတိုက်ခိုက်ကျွန်တော်တို့လည်းတိုက်ခိုက်နေပါတယ်ဒါပေမဲ့ကျွန်တော်တို့မပြောဘူးမင်္ဂလာပါကိုကြီးသမိုင်းတဲ့တို့ကိုကျွန်တော်ခုလာပြောရခြင်းကကိုကြီးစောပါတူပြောတဲ့စကားအရက်ကြိုက်တယ်ကျွန်တော်နှစ်သက်တယ်အဲ့ဒါလည်းခေါက်ခုနကကိုကြီးလိုက်စားကြည့်ပြတယ်ပေါ့လားကျွန်တော်အဲ့ဒါဖောက်ခိုက်တယ်နောက်လည်းဆုံးနေပါတော့ကိုကြီးအဲ့ဒါဆိုရင်ကျွန်တော်ကဒီမှာကတ်ထိုးရတော့မယ်ကတ်ထိုးရတော့မယ်အချိန်ပြည့်ပြီအချိန်ပြည့်ပြီ sorry ပဲဗျာ sorry ပဲကိုကျွန်တော်ပြန်ပြည့်ကို Starlight ကလိုက်လွှင့်မယ်ဆိုရင်လည်းလွှင့်လိုက်မလွှင့်ဘူးဆိုလို့ရှိရင်ကျွန်တော်ည